ဘင်္ဂလီပြဿနာတွေကိုဖန်တီးခဲ့တဲ့အဓိကတည်ခံကတော့တည်ဆုံသွားပြီဖြစ်တဲ့ဘင်္ဂလားဒေ့စစ်တပ်အကြီးအကဲဟောင်းဇီရာရာမန်ဖြစ်တယ်လို့ဘင်္ဂလားဒေ့ဝန်ကြီးချုပ်ရှေ့ဟာစီနာကပြောကြားလိုက်ပါတယ်။ဒုက္ခတဲ့အရေးကိုဆွေးနွေးဖို့မြန်မာနိုင်ငံကိုဘင်္ဂလားဒေ့နိုင်ငံသားရေးဝန်ကြီးရောက်ရှိလာတော့မယ့်အချိန်အနည်းငယ်အလိုမှာပဲအခုလိုပြောကြားလိုက်တာပါ။ဇီရာရာမန်ရဲ့ BNP ပါတီနဲ့သူ့ရဲ့မဟာမိတ်ပါတီတို့ကရှုပ်ထွေးနေတဲ့အခြေအနေတစ်ခုကနေအခွင့်အရေးယူချင်နေတာဖြစ်တယ်လို့လည်းပြောထားပါတယ်။ဇီရာရာမန်ဟာ1989ခုနှစ်တုန်းကစစ်ထောက်လှမ်းရေးအကြီးအကဲကိုဘင်္ဂလားဒေ့ရှ်နိုင်ငံကဘင်္ဂလီခေါင်းဆောင်တွေနဲ့တွေ့ဆုံစေခဲ့ပါတယ်။အဲဒီနောက်ရခိုင်ပြည်နယ်မြောက်ပိုင်းမှာအစ္စလာမစ်နိုင်ငံတစ်ခုထူထောင်ဖို့လက်နက်ကင်တိုက်ပွဲဆင်နွှဲရင်နောက်ွယ်ကနေပံ့ပိုးပေးမယ်လို့ပြောကြားခဲ့တာပါ။နေဆက်ဒေသမတည်ငြိမ်မှသာရွေးကောက်ပွဲမှာသူတို့နေရာရဖို့ယူဆထားပြီးတော့ ARSA အကြမ်းဖက်အဖွဲ့ဟာဘင်္ဂလားဒေ့အကြမ်းဖက်အဖွဲ့ JNB ပါကစ္စတန် GIA အုပ်စုတွေနဲ့လည်းခိုင်မာတဲ့အဆက်အသွယ်တွေရှိနေတယ်လို့သူကဆက်ပြောပါတယ်။မြန်မာနိုင်ငံကလုံခြုံရေးတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်မှုတွေလှုပ်ဆောင်ဖို့ ARSA အဖွဲ့တွေကိုပါကစ္စတန်ကတွေးထိုးလှုပ်ဆောင်ခဲ့တယ်လို့ဘင်္ဂလားဒေ့အစိုးရအဖွဲ့ဝင်ဝန်ကြီးတဦးကလည်းမကြသေးခင်ကပဲပြောကြားခဲ့ပါသေးတယ်။ကျွန်တော်စိုးသူရပါ